အားလုံးပဲမင်္ဂလာပါဒီတစ်ခါကျွန်တော်ပြောပြပေးမှာကတော့ကျွန်တော်တို့ရဲ့ဓာတ်ပုံတွေကိုမှုန်အနေနဲ့ဓာတ်ပုံတွေကိုကြည်အောင်လုပ်နည်းလေးဖြစ်ပါတယ်ဒါကအရန်ကိုရွေးချင်ပါတယ်အရန်ရဲ့လွယ်ကူပါတယ်နော်ကျွန်တော်တို့ရဲ့မှုန်ဝန်းနေဓာတ်ပုံကိုချင်းနေအောင်လုပ်မယ်ဆိုရင်ကျွန်တော်တို့ရဲ့ software တစ်ခုလိုအပ်တယ်ဗျာ software လေးကတော့ဒီ software လေးဖြစ်ရတယ် IMI ဆိုတဲ့ software လေးဖြစ်ပါတယ်ဒီ software လေးကို Play Store မှာတော့ရောင်း download ရပါတယ် okay Play Store မှာကျွန်တော်ပြရမယ်နော်ဒီစမှာတွားပြီးကျွန်တော်တို့ရေအပေါ်စိုက်ဘာမှာရိုက်ရှာရမှာဖြစ်တယ်စိုက်ဘာမှာရိုက်ရှာမှာဘာရိုက်ရှာမှာဆိုတော့ IMI ဆိုဟာလေးရိုက်ပြီးတော့ကီးဘုံမှာ enter ခေါက်လိုက်မှာဆိုရင်ကျွန်တော်တို့ရေ software လေးကိုရရှိမှာဖြစ်တယ် okay ဒီမှာဆိုရင်ဒီ software လေးဖြစ်တယ်ကျွန်တော်ကတော့ download ဆွဲပြဖြစ်တယ် open လို့ပေါ်ပါတယ်တကယ်လို့ download မဆွဲရလေဆိုရင် download ဆွဲလိုက်ပါ download ဆွဲပြီးရင်ကျွန်တော်တို့ရေ open ရတယ်ကျွန်တော်တို့ရေပြန်သွားပြီးတော့software လေးအသုံးပြုနေကိုကျွန်တော်ပြောပြပေးပါမယ် software လေးအသုံးပြုနေရလဲအရန်ကိုလွယ်ကူပါရဲ့နော်ပထမဆုံး software ကိုနှိပ်လိုက်မယ် software နှိပ်ပြီဆိုကျွန်တော်တို့ဒီမှာဆိုရင်ဒီမှာလာစင်ကြီးနေတဲ့ရှိရဲ့ကျွန်တော်တို့က free download မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဘယ်ဘက်အပေါ်ဆုံးမှာရှိတယ်အမားကြီးကလေးကိုနှိပ်ရမှာဖြစ်တယ်ဒါဆိုရင်ဒီလိုမျိုးဖြစ်ပြီးကျွန်တော်တို့ရဲ့ GUI ပုံကိုတွေ့ရမှာဖြစ်တယ်ကျွန်တော် GUI ပုံလေးကတပ်ပုံတစ်ပုံကိုရွေးရမှာဖြစ်တယ်ကျွန်တော်ကတော့မိုဘိုင်းလေးချက်တွေကမိယာကိုကျွန်တော်ချင်းလင်းအောင်ပြပါမယ်မျက်နှာလေးကိုရှင်းတော့ကျွန်တော်လုပ်ပြမယ်မိယာပေါ်ယူလိုက်မယ်ဖြစ်နေကျွန်တော်လေဒီအောက်ကချီလဲ EMHANC ဆိုတာလေးကိုတစ်ချက်နှိပ်ပြရမှာဖြစ်တယ် Okay ဒါဆိုရင်တော့ကျွန်တော်တို့ရေကြုံညာဝင်လာတယ်ကြုံညာကိုစောင်းအောင်ဖြစ်တယ်သူကကြုံညာဝင်တဲ့ခိုင်ဟိုဒီကတပ်ပုံကိုချင်းနေအောင်သူအော်တိုအဒီတဲ့လောက်ပြီးနေရင်ဖြစ်ပါတယ်ကျွန်တော်တို့ရေကြော်ညာက15စက္ကန့်ရှိရဲ30စက္ကန့်ရှိရဲကျွန်တော်တို့စောင်းပြလိုက်ပါ Okay ကျွန်တော်ပြီးရတယ်ကျွန်တော်တို့ရေဒီမှာညာဘက်မှာရှိတဲ့အမားဂျစ်ကလေးကိုနှိပ်ပြရမှာဖြစ်တယ် Okay ဒါဆိုရင်ကျွန်တော်တို့ရေဒီမှာဆိုရင်ကျွန်တော်တို့ပထမချင်းမထားတဲ့ပုံနဲ့ဒီမှာချင်းထားတဲ့ပုံကျွန်တော်တို့ရေဒီຢာလေးကိုဒီဘက်ကိုပို့လိုက်မှာဆိုရင်မျက်နှာလေးကချင်းသွားပြီဖြစ်တယ်เนาะလောကကိုချင်းသွားပြီဖြစ်တယ်တရားဆိုရင်ပထမပုံတရားဆိုရင်ချင်းသွားတဲ့ပုံလေးဖြစ်တယ်ဒါဆိုရင်ကျွန်တော်တို့တပ်ပုံလေးဆိုရင်ပို့ပြီးတော့လှရတယ်ပေါ့ဒါကတော့ချင်းမရပုံထပ်ချင်းလို့အတွက်နယ်လေးပို့ပြီးတော့ချင်းသွားရမှာဖြစ်တယ်ပြီးရင်ကျွန်တော်တို့ဒီကဒေါင်းလုံးလေးကိုတစ်ချက်နှိပ်ပြရမှာဖြစ်တယ် Okay ပြီးရင်ကျွန်တော်တို့ဆေးကိုတစ်ခါလဲနှိပ်ပြရမှာဖြစ်တယ် Okay ဒါဆိုရင်ကျွန်တော်တို့15စက္ကန့်ကြုံညာလေးစောင်းပြရမှာဖြစ်တယ်ကြုံညာလေးစောင်းပါလားအဆင်ပြေပါနော်ကြုံညာလေးမစောင်းဘူးဆိုရင်သူကလုံးမပြေဘူးပေါ့နော်ကြုံညာလေးစောင်းတဲ့ခိုင်ကိုသူကအော်တိုစေထားတယ်အော်တိုတပ်ပုံကိုအဒီတဲ့ပြင်နေရပေါ့နော်โอเคจัญญาปี้อ่ะเนี่ยကျွန်တော်တို့တက်ပုံကအရင်နဲ့ဝဲကူညာပြီပေါ့เนาะပြီးရင်ကျွန်တော်တို့ရေจัญญาလေးစောင့်ပြီးရတယ်အမားကြီးလေးကိုနှိပ်လိုက်မယ်โอเคခဏလေးစောင့်လိုက်ပါเนาะဒီတက်ပုံကိုစေနေရေဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ကပြီးမြောက်တောင်ကြီးဖြစ်တယ်ပြီးမြောက်တောင်ကြီးရှိနေအပေါ်မှာရှိတဲ့ဒန်းဆိုတဲ့နေရာကြီးကိုတစ်ချက်နှိပ်ပြီးမှဆိုရင်ကျွန်တော်တို့ရဲ့ဖုန်းကယ်တိုင်းလေးကိုတပုံကျွန်တော်လှုပ်ထားတဲ့တပုံကအော်တိုရောက်ရှိသွားပြီဖြစ်တယ်အားလုံးအဆင်ပြေကြပါစေလို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်